မှတ်၃ရာကိုအိန္ဒိယအိန္ဒိယကောနဲ့ဒါတိုက်ကိုမအကြီးပေါ့နော်ငါကူဆက်ထားတာအဲအိန္ဒိယအဖုံးရောင်လောက်တည်းဆိုရင်ရပြီနော်အဲ့ဒါကိုပေါ့မှာဆွဲမယ်နော်အပြင်ချိယူတာပေါ့နော်ဆေးကိုပါပါလေးနဲ့ညီညီလေးပြစ်သွားအောင်ပြန်ချိမယ်နော်Okay ဒါဆိုရင်သူ့ကိုလေးမှုတ်လို့ရပါပြီညီညီလေးပြစ်သွားရင်ကျန်တယ်ကော်ပြာဆွဲပြီးတော့ဘောအေဒီယန်ဆွဲပြီးတော့လေးကို6အောင်မုပ်ရဲ့ခါမှာကျွန်တော်သူ့ကိုဒါတော့တတ်ပင်နိုင်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဖလင်လေးနဲ့ပေါင်နဲ့ကတ်အောင်လို့ကျွန်တော်တုံတာပါပလင်းနဲ့ပေါင်းနဲ့တက်ချင်လို့ပေါ့နော်ဒါကတော့ဆီယမ်မွေးကြီးရိုက်ဖို့အတွက်ကိုကာလာခွဲထုတ်တာဒါကတော့မာဂျင်တာပေါ့နော်အနီရောင်အတွက်ဟိုဒီဘက်အကွာဝေးနဲ့ဟိုဘက်အကွာဝေးကိုတညီရဲချမယ်နောက်တစ်ခုလည်းအတိုင်းပဲနော်ဒါကတော့ပြရအောင်အတွက်ကွာဝေးလေးညောင်းချပြီးပြီးတော့ကျွန်တော်တို့က5မိနစ်ခွဲအချိန်ပေးမယ်เนาအမနေခွဲနော်ချက်ချက်ဒီပါဆိုရင်တော့မီးပိတ်မယ်ဖဲပြီးတော့သူ့ကိုနောက်ကဖလင်းရမလို့တော့နော်သူ့ကိုယူသွားပြီးတော့ရေရေလောင်းမယ်နော်ရေကိုတွင်းမြင်လောင်းပြီးတော့ရေထဲမှာအမနေချောင်းမနောက်ကျွန်တော်စိမ်းထားလိုက်5မိနစ်6မိနစ်လောက်စိမ်းပါမယ်เนาะလိုက်ရေစိမ်ပြီလို့ကျွန်တော်တို့5မိနစ်6မိနစ်လောက်ပြေးလိုက်တဲ့အချိန်မှာသူ့ရဲ့ကော်လေးတွေကသူ့ကိုအပြေတော်ပြီးကြာသွားတယ်အဲ့မှာမှာကျွန်တော်ကလည်းလည်းဘွားကျန်တဲ့ဟာလေးတွေကိုသူကြီးကန်နေနဲ့ပြရနော်အပြေလေးတွေမကြအောင်ကျေလို့ကိုကမကြည့်တတ်ဘူးဆိုရင်ကိုရဲ့ဖလင်ကိုယူလာပြီးတော့ဖလင်နဲ့တခါတည်းတိုက်စစ်ပြီးတော့မှ OK ပြီလားဆိုတော့မှယူသွားမယ်နော်။ဒီကနေပြီးတော့ခြေဆေးပြီးလို့ယူသွားတဲ့အချိန်မှာပြန်ခဲ့တယ်ဆိုရင်ပြန်လာလို့မရတော့ဘူးလေ။အဲဒါကြောင့်ဒီမှာတခါတည်းအပြီးလုပ်မယ်နော်။ထိုးပြီးတော့
โอเคอยู่ဆိုရင်တော့သူ့ကိုလေဟိုးချောင်းပေါ့မယ်เนาะဖာယာလေးနဲ့လေးချောင်းပေါ့လေခေါလို့ချောက်သွားပြီဆိုရင်တော့သူ့ကိုဒီဘေးပေါင်းပတ်ပတ်ပတ်လေကိုကျွန်တော်စိတ်တမ်းနဲ့ပေါင်းနေပေါင်းနေဇာနေဇာနေကြောက်ကပ်နော်အဲ့ဒီရောကပ်ပြီဒါမဲ့ဒါစီသေးရဲ့မှာဆိုကျွန်တော်တို့ကအတွင်းထဲဟောကတ်ချင်တယ်အတွင်းမှာကတ်လိုက်ပါစေးမပြေအောင်ပါနော ရိုက်ဖို့အတွက်စကေးကြိုက်ချိန်မြင်တော့မယ်ဆိုကျွန်တော်တို့ရိုက်မယ်ပလင်လေးတစ်ချက်ကိုကိုရိုက်မယ်နေထားပါတကယ်လို့အင်ကြီးဆိုတဲ့အင်ကြီးပေါ်မှာအရင်တင်လိုက်ကိုရိုက်မယ်နေထားပါတော့တင်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာရှင်ပေါ့နော်အဲ့ဒီချိန်လိုက်ပါအဲအပေါင်းကြမကြပါနော်โอเคမှာပေါက်တဲ့ဝါပြီးဒီပေါက်နဲ့ဒီပေါက်နဲ့တဲ့ပြီဆိုတော့โอเคဘောဘကလည်းနော်ဒီဘက်ကဆိုတဲ့ဒီဘက်ကိုအရင်ဒီဘက်ကိုအရင်ကျွန်တော်ချုပ်လိုက်မယ်ဒီအဲ့ဒီဘက်ကိုကျလိုက်နော်ပါပြီဆိုရင်တဲ့ပြီเนาะဒီမှာလက်ချက်ကြည့်ပါတဲ့လားမတဲ့လားနည်းနည်းလေးလို့ရင်နည်းနည်းလေးရှုโอเคတဲ့ပြီเนาะတဲ့ပြီဆိုရင်ဒါကိုချက်လို့ရပြီပေါင်းတော့လက်တစ်ဖက်နဲ့ဖိထားလိုက်เนาะမရွေ့တော့အပေါင်းလေးကိုလည်းဒီတိုင်းပဲအချိန်လို့ရပြီနော်အဲဒီနောက်ပေါင်းကိုလည်းကျွန်တော်ချမယ်ခဏပတ်ကြည့်โอเคဒါโอเคဒါဒါဆိုရင်လည်းဒါနောက်တစ်ပေါင်းယူလာမယ်နော်နောက်တစ်ပေါင်းယူလာရင်ကျွန်တော်တို့သူ့ကိုအရင်ချိန်ကြည့်လိုက်မယ်ဒီပေါင်းနဲ့တိုက်ပါတဲ့ပြီလားဒီရောနည်းနည်းလို့ရင်โอเคဒီမှာတဲ့ပြီဒီဘက်ကတော့ပြီးမှချင်လို့ရဒီဘက်ဘက်ရင်တဲ့သွားပြီဒါလေးကိုချုပ်ထားမယ်เนาะအာဒီမှာအပေါက်လေးတွေအများကြီးမရှိလို့ကျွန်တော်ဒါနဲ့ချက်ရအမှန်ပေါက်လေးအများကြီးရှိရင်လူတို့ပို့ချွတ်ချွင်ချွတ်လို့ရနော်လို့အဲ့အပေါက်လေးတွေအဲ့လိုမျိုးတညီနဲ့ဖောက်ထားအများကြီးရှိသေးသုံးလို့ရ Okay ဒီပေါက်တဲ့ပြီဒီပေါက်တဲ့ပြီဆိုရင်ဒီမှာနည်းနည်းလေးလို့တော့ချွတ်
ဒီမှာလက်တဲ့ပြီဆိုရင်ဒါကိုချုပ်လို့ရပြီเนาะဒါလေးချုပ်လိုက်ရပါပြီဒါနောက်ပေါင်းနှစ်ပေါင်းလည်းအဲ့လိုပဲချိန်နိုင်မယ်เนาะ Okay အားလုံးချိန်ပြီဆိုကျွန်တော်ခုနချိန်တဲ့ဒီအပောက်ကလေးတွေကိုလေတိတ်နေပိတ်လိုက်ပါเนาะဒါကြောင့်ရဲလိုက်အဲ့ပောက်ကြီးရအောင်မှာပါနေမှာတော့โอเคถ้าโก PP ปุ๊บยาบ่มาเราย้ายมาบ่เนาะถ้าซีซีถ้า10ซีรีส์10ซีรีส์โหโห10ซีรีส์บาซีแล้วสู10ซีรีส์โปรเซสคาล่าบ่เนาะ CMYK คาล่า10ซีรีส์โห10 50เนี่ยย่อท่าพี่ล่ะบ่10 50เนี่ยย่อพี่แล้วซีซวยโหลก้าวแม่นี่ท่าบ่เนาะย่อพี่แล้วเราพวกอ่ะ CMYK โหอะกูอ่ะอวาอุยินซะยาซะซะย้ายไปบ่เนาะอวายังซะย้ายไปเออซีโอแทงอย่างเนี่ยเราดิบัวนี่ตาเล็กผีไปแล้วจะไปสวยชะไล่มั้ยเออบอลนะนอกตรงเนี่ยแหละไอ้ดูเว้ยโอ้โหเดี๋ยวสวยเต็มตาดูวายองยัดดีบาบีดูโอ6ขันมามั้ยดีบานอกตรงเอาถ่ายให้มั้ยเนาะโอเคย้ายเสียไม่ชิดหรอกတဲ့ကြာချင်းဆက်ရရင်ရှိတော့ဆိုတော့ကျွန်တော်သူ့ရဲ့တန်းစီ30 50ဆက်စီနဲ့ပို့စီလိုက်ပါတော့နော်30 50နဲ့ဒါပေနိုင်နဲ့ရောပြီးစီရပါတယ်စီတွေပြောတော့အမြင်ဖြောလိုက်နော်ဖြောပြီးတော့မှကျွန်တော်ဒီလိုဟိုချောက်ကြည့်နေထားလိုက်ပါနောက်နေ့ပြန်ရိုက်လို့ရတယ်เนาะဒါပေါင်းကိုတန်းရှင်ရုပ်တဲ့သဘောပဲတကယ်လို့မှာအချက်အများကြီးရိုက်ချက်ရှိတယ်ဆိုရင်စတိုက်ဆက်ရိုက်ပါအားလုံးပြီးွားပြီဆိုတော့ဒီလိုသူ့ရဲ့30 50နဲ့ဒါပြန်နိုင်နေနေရောပြီးတော့တန်းရှင်လေးလောက်ထားလိုက်เนาะအဲ့ဒါဆိုရင်ပြန်သုံးလို့ရပြီပေါ့မသုံးတော့ဆိုရင်တော့သူ့ကိုပေါင်ဖြတ်စင်းနဲ့ဆက်ထုတ်လိုက်เนาะโอเคဝိုင်းအောင်ပြီးတော့ကျွန်တော်တို့ဒါကအပြာရောင်ပြန်ရောင်းရမယ်နော်စီ6တောင်းမှရပါနော်ဒီဒါလည်းတန်းစီအပြာရောင်းမှာနော်ဒီလည်းတန်းနဲ့30 50နဲ့ရောထားတာပဲနော်ချက်ပဲနော်ဟိုးစီးပါအစ်ဒီပါကွဲနေရဲ့ကဲညချင်းလာလိုက်โอเคဒါကအနီရောင်ပါနော်6ပါပြီလားတိတ်မချပါဘူးနော ale dan si ni ni yang mana sama
ဒါကတော့နောက်ဆုံးရောင်မဲရောင်နော်မဲရောင်လည်းခုနချိန်ပြီးသားအတိုင်းပဲကျွန်တော်တို့ပြန်လာမယ်ဒီလေတန်းစီလေးမဲရောင်မယ်30 35ဆက်ထားတာပေါ့နော်โอเคนะเสียมวยดีดีอย่างบ่เนาะดีอย่างย้ายลูกไปไปโอเคอ่าบีบีบ่บ่มาบีบีบ่บ่มาเสียมวยดีโหกาลาย้ายท่าละบ่เนาะရာစီယမ်မိုင်ရဲ့ဘုကလာမှာကျွန်တော် frequency ကိုတော့ကို40 45ထားထားပါတယ်အပြာကို15အနီကို85အဝါကို0အမဲကို45ထားပြီးတော့ရိုက်ထားတာပါ